လည်းထိနိုင်တယ်ကစားသမားလည်းထိနိုင်တယ်ဒါကြောင့်လည်းနမကြီးရအောင်လူတွေချောတယ်ဥမာလက်အော်ပါဒီကောင်ပွဲလေးဆပါရအကူရောထည့်လို့ရတယ်မရတော့ဘူးပြီးကုန်နေတော့ဟိုကောဆနေတယ်လက်အော်ပါကြာကျေဝါးနေတယ်ညီတော်တို့ကညီတော်တို့ညီတော်စားပဲဘယ်မှာပွဲမှာတော့ဘယ်မရလားဒီဘက်ချက်တွေဘယ်လိုပြင်မလဲဆိုတာတော့ဖွင့်တော့ကောင်းတယ်ရအဲ့လိုမင်းညီတော်ရောင်းစားတာကလူချင်းကြားရတာခူးရရပြီပြီးပါပြီးပါပြီးပါဘွားဘွားဘွားဟာဒီဟဲ့ဒီလိုတော့ဒီလိုချက်လေးနဲ့ဘာဒီလဲ SLG ဒီလိုချက်လေးဘာလဲတော့ကဲကဘလူကတော့10သိန်းထွက်နေပြီနော်10သိန်းထွက်နေပြီဘာလဲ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 10သိန်းထွက်နေပြီဒီတော့မိယုံကြည်မှုဖြစ်တာထို့ရဲတဲ့ထို့ဘာဝါမတည်ဘူးလို့ပြောပါတယ်အကျင်းနဲ့ဖြစ်ရဒီတိုင်းရုပ်နေပြီလားဘာလဲเออไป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 ซ้อนอะดิจะไปเนี่ยตะตางว่ะตะตางตะตางแล้วพอป่ะเนี่ยเราป่วยก็แจ้งนี่แหละไม่อย่างดีโพสต์ลงแล้วก็ไกลป่ะประมาณนี้แหละประมาณนี้လက်ပေါ်ပါဗျာလက်ပေါ်ပါဗျာအစင်းကြီးစားပြီးပြေးတာနော်ပါးပါးလေးကဲလိုင်းလေးရဲ့ချာလို့ရပြီးဘာပေါ်ရလဲကတော့လည်းတော့နေတာလေးလာစာဝင်ထိုးရပြတစ်ချက်ကြည့်ပါဟောလာဟောပါရောယူတော့မယ်ပြီးတော့ထိုးမယ်ထိုးပြီဟောလေရပါတော့ပါပဲဗျဒီလိုတော့ဒီလိုတော့ဒီလိုစာဝင်ရမယ်ဒီလိုလက်ပေါ်ပါဗျာဘယ်လိုလဲဒီလိုမျိုးလဲဘယ်လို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 လဲဘယ接下来接你的这波呀我要高的路接下来高的呀你个老板呀那高吧呀你说出没呀你说出没呀你说出没呀လက်ပေါ်ပါလေပေါ်တယ်ကွာဘယ်လိုလုပ်မှန်းပေါ်တယ်ပေါ်တယ်ပေါ်တယ်ဟဲ့ဟဲ့ကွာဒီရေကြောင့်ဘူးလေဘယ်လိုလုပ်မှန်းလဲဘယ်လိုလုပ်မှန်းလဲလမ်းရောဘယ်လိုလဲကဲဒီတော့လက်ပြစ်လေးလုံနေတာကိုပြင်လေးကပြောပြနေတယ်ဗျာသူငွေချင်းချင်းချင်းကစားသမားချင်းချင်းကိုဒါပန့်ပိုးတာလက်ပေါ်ပါဗျာဒီတော့စားပဲပျက်စီးများနေတယ်လာပေါ်ပါဗျာလေ့ကျင့်နေရအောင်မေ့လေ့ကျင့်နေတာဒါပဲစားပဲစားပဲတို့ကလေ့ကျင့်နေတာဟုတ်ထိုးရထိုးဟောတော့မင်းသိတယ်တော့ဟာရီမဲအဲအဲ့ရတော့လာပေါ်ပါဗျာအဲ့မဟုတ်ဘူးလို့ပဲသဘောထားဟုတ်တယ်ဝေးပါလို့ဝင်နိုင်တယ်ဝေးလာအောင်ဟောဝေးပါသူကြီးသိပါသိကြီးတို့ကနိုင်တော့ဟောစားပဲဝင်လို့
တော့ဘယ်လိုပဲတော့ဘာလို့လဲကောင်းလေဗျာဖတ်စလေးရောစာပေထူးချင်းရောသမဆာရလာပြီဗျာကဘလူတို့တဲ့ဝမ်းလက်ဖြစ်သွားပါပြီဗျာဘိုင်းပုပ်ဖို့ချင်းဒီလေးတဲ့ချင်းနည်းနည်းလေးပါသွားတဲ့အတွက်ကြောင့်ဘုန်းဘောလိုက်ထီအောင်မထီတဲ့အတွက်ကြောင့်ကဘလူ6ထဲမှာလုံးဝ10ချင်းပြီးသွားတယ်ဟုတ်ပါတယ်ဝမ်းလက်ပါတယ်ကောင်းပါတယ်
ကျွန်တော်လေးပါလေရဲတာကောကျွန်တော်ကြည့်ပါလို့နေ
ရပုံလို့ဒီနေ့ပြောင်းလာတာဒီတော့ရေးဖိုက်တဲ့ဟုတ်ကဲ့ဗျာအကောင်ကြီးအောင်ကြီးမောင်လားအန်ကြီးမောင်လားဒီတော့ထုံးပါဖြစ်ပါတယ်ဒီတော့ကိုရဲဘေးပြဿနာတက်ပြီလဲတူပါတယ်ခင်ဗျာလောက်လို့လေဘုံကြီးကလောက်လို့လည်းကျွန်တော်လည်းမကြောက်ဘူးဘယ်လိုလဲပတ်တူပါဟုတ်ပါတယ်ခင်ဗျာဘုမစလာတာလေးပါငါနဲ့၃နာရီနည်းနည်းပဲပါဗျာကောင်းလိုက်တဲ့စာပဲကောင်းပါလေဗျာစာပဲကောင်းပါလေဗျာကောင်းတော့ပါလေဗျာအိုးကဘလူးခုံဖက်သွားတယ်ဗျာညာဘယ်လေးလဲကောင်းပါကောင်းပါလေဗျာခဏလေးပါဗျာကျွန်တော်ခဏနေပြောနေလဲပါအဲ့ဒါလေးလိုင်းအောက်သွားတယ်ဗျာ။ဗမာတိခေါ်ရတော့ WiFi ရဲ့နေသွားယူပေးပါတော့။ကျိုးကြီးတာပေါ့။ဟုတ်ကဲ့ပါဗျာ။ပါဝဲပေါ်ရတော့အဲ့ဒီကြိုက်ပါဝဲတော့သဘောတူကြတော့ကြည့်လို့ဖင်ကြီးတို့နိုင်သွားတာပါနော်။ချောင်းမတ်ဆန္ဒမနဲ့နိုင်ရပြောတာပဲ။ဇုံမဲသူကလည်းဆရာအဲ့ဘခေါ်ရတယ်။ဆက်ရည်ကဘယ်သူလို့မှမသိဘူး။ပြေးပါစေ။မပြောပေးနေပါဘူး။ဘာလဲစကားကောင်းတယ်။ဘာပိုင်ဖို့ဖြစ်ပါလဲ။ဒီမှာပဲ။ဘိုးပါ။ဒီတော့တော့ပိုင်း။ကကြီးတူတာ။ဆင်ကြီးတော့ကခိုးပါခင်ဗျာ။ဟုတ်ကဲ့ပါ။ကြည့်ရပါဘာဘာတော့ရပါဗျာ။ကျွန်တော်ရောစားတော့ဒီတော့စားပဲလုံးလုံးခဲ့ပြီဗျာ။ဟုတ်မလား။ခိုးခိုင်းနေပါတယ်ခင်ဗျာ။ညီတော့တယ်။ဒီတော့တော့တယ်အော်ပေါ်တယ်ပေါ်တယ်ရအောင်တော့ငါတို့ငါတို့ဆက်ပါတယ်ဒီကတော့ငါတို့ဒီကယူထားပါဗျာ4 5ပါလေ4မှ5မှပါဗျာဒီက6နှစ်ရလိုင်းရယ်ရှယ်လေးနဲ့အားပေးခဲ့ကြပါဗျာလူတွေလှုပ်ပြောင်းလှုပ်ပြောင်းပါအောင်ဟုတ်ဟုတ်ခုံပုတ်တယ်ညာဗျာဟောင်းပါဟုတ်ကဲ့ပါအားကုန်တာမဟုတ်ဘေးကုန်သွားတာတော့မဂါဘိတ်ဝယ်ထားတာလောက်တယ်ထင်ပြီးတော့အဲ့ဒါဖုန်းလေးကဘေးပါပါသွားတယ်3000လောက်ပါသွားတာနည်းနည်းပါလူသားလေးကဘယ်လိုသားဘယ်လိုမှတော့တယ်ဗျာဒီတော့အကောင်းဆုံးချင်းနေတယ်ဝကအေးဆေးကိုလွယ်လွယ်ကူကူဆိုင်နေရဗျာဒီတဲ့အကြောင်းရင်းပဲ။ဒါပဲကောင်းပါလေဗျာ။ဟုတ်တယ်ဗျာ။ဘေးကြီးလေးဗျာဆိုတော့သူပြောလို့ပါပဲဗျာ။ဒါပဲဘေးကြီးတွေကလည်းများတယ်ဗျာ။ဘေးမှ5မှ။စားခိုးတယ်။ညီတော်ဖမ်းတယ်။လိုက်တာလိုက်တာ။ဟိုလိုက်တော့လည်းကိုယ်ကမှဖုံးရပါတော့။မတူရောက်ပါမယ်ဘာကတော့မတူ5 0ပါလားဟုတ်တယ်ဂျီရိုခေထားတော့ကျေးဇူးတင်ပါတယ်ဗျာဆက်ပြီးသွားပါပြီဟာကျက်ပေါ့ပိုက်ပေါ့နဲ့တော့တလုံးကိုပေါက်သွားပါတယ်ဒီကတော့ချောင်းမငါးမလို့ရောက်ရှိသွားပါတယ်ကျွန်တော်တို့ကိုယ်ကသားနေအတွင်းမှာပဲတိုင်ဝန်ခေါ်သွားပါတယ်ခင်ဗျာအားပေးတဲ့ပြည်သက်ကလည်းဘောရော်လည်းမခွာဘူးခွာသမီးကတို့တော့တိုင်ပင်ပေးလို့ဖြစ်တာဗျဟုတ်တယ်ဗျကဲကောင်းတယ်ကွာစားပြီးဟုတ်တယ်ဗျကပ်လူစားပြန်လည်းတကယ်ကိုပိုက်ကောင်းကိုမှန်ပြီးတော့ကတ်ကြသွားတယ်ဟာဘလို့မှကိုစိတ်ဘူးမလွယ်တော့တဲ့အနေထားပဲဖြစ်တယ်ကွယ်လို့လည်းသားတော့မှာဖြစ်ပါလေကကြီးစားမယ်နော်ပိုက် on it ကကြီးစားမယ်ဟုတ်ဝေးပါလေဒီတော့ရေချင်းပူချင်းလေးခဲ့တာဟုတ်ရေဟုတ်လေဟုတ်လေလုံးကြောက်ပါဦးလေမင်းလာပြေးလိုက်တာပြီတော့မင်းလာပေါ်လိုက်ချင်တယ်မင်းပေးပေးအောင်လုံးလေးလာတော့ဒီတော့စားပြည့်ဒီတော့ထိုးပြတော့ပါဝဲကကြီးတူတာဆင်ကြီးတို့ကနိုင်တော့တာပါတော့ဆောင်းမဆန်းမနဲ့ပေါ်မက်ကကပ်ဘလူးတို့ကတမက်ကသွားတယ်ဆစ်ဖိုက်ပါအော်ဝက်ကတိတူတာဆင်ယူကနိုင်တာပါဗျာ။မှာပေါ်။ဒုတိယဝက်ပါ။မနေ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 ။မ
来，先来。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 来，先
ซาเบ้ทูมาพี่มาเอาเด้อฮู้ว่ากวยเนี่ยจิไปเซนนี่แหละกำลุงซาเบ้ทูท่าเนี่ยหนีตัวไปหนีตัวเซนเลยไล่ดากินเต็มพี่เด้อกูเป่าเลยเพี้ยเอาเนี่ยเพี้ยโซ่เป่าดาดาวมาเชิงแกเน่เว้เน่เว้ปู่แม่นี่บ่ฮู้แม่นี่เน่แกเปียงเล่ๆเลยเน่เว้ทูมาพี่เด้อเด้อกูนี่ตัวบ่รู้ทูมาเลยจิไปเด้อมากะละเต็มพี่หนีตัวซาเบ้ทูเลยมาปั่วชิ้นทูได้ จำรู้เนี่ยฉลองช่วยเบี้ยวอะไรเจ้าเสียกองหรือเปล่าเนี่ยอะไรเนี่ยเจ้าลูกสาวเจ้าลูกวิลลี่ก้องลาวิญญาณเลยอะไรปุ่นเล่นเนี่ยบาลาเราตุ่งเชี่ยวลาวิเซนซ่าละ我刚刚我这都过，我刚刚我这都，你都，你都出来个嘛不差的，你都不，你都谁的？你都，你都出来高了呀？没高了呀？哎，叫我们别接屁的。高了呀？你都没出来，没了呀？你来了？哎呀喂！来了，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 
ုံးကိုလည်းမကြလောက်ဘူးဒီဘက်ကထိလောက်တဲ့ထိပ်ပြီးပေါ့ပြီးတော့ထိလိုက်တာဗျာအချီခွေထိချက်ကလွဲတော့သွားတယ်ဗျာဟုတ်အပိုင်ရပါဘူးဒီနေ့62ရောက်ဘေးကနေတုတ်ကြီးကတော့မျက်လိုက်မဲ့ပြီဗျာမလို့ပြောနေပါတယ်နော်ကျွန်တော်ရဲ့ပေးတင်လေးပါခွန်းဒီဘက်ကကြီးစားတဲ့ဆန်ဖတ်ကကြီးထိုးတယ်ဒါပြီးလိုက်ရသွားပါဗျာchain ပါဘူး A5 chain ပါလေဗျာကျွန်တော်တို့ဟိုဘက် live ပြင်မယ်ဗျာပရိသတ်တွေကျွန်တော်တို့နဲ့အတူတူ live ခဲ့ကြအောင်ဒီတော့ခောင်းပါဦးဒီတော့ရအောင်လို့ဒီနေ့တော့ပါ10000 like ပေးပါဦးဗျာโอเคဗျာအိမ်လေးလေးပြီးတော့ကျတော့အိမ်လေးအောင်းနေတဲ့သူတွေနဲ့စကားပြောပါဦးဗျာကိုစော်ပြောနိုင်ရေကောင်းနေကြဘွားပုတ်ချက်ကတော့ဟောအမှန်အမှန်ဟောဘဘကငတက်တို့လို့သဘောထားတို့မင်းစိတ်ကဟိုဘကကံပလူးလို့ထင်းနေတာတကယ်ငတက်တို့ရေဘဘကတော့နေတာတော့သွားတယ်မပေါဘူးဗျာเฮ้ยเนี่ยดิมันตู้อ่างเนี่ยเฮ้ยไอ้โยนี่เราได้มั้ยจูเล่ก้าวเลยพี่อ่ะกูอ่ะก้าวอยู่แหละจรดิมาก้าวสมัยเชก้าวอยู่แหละไม่เอาอ่ะก้าวอยู่กูเนี่ยฮะล่ะเฮ้ยโทรมาดิมั้ยโหไม่เอาไม่เอาไม่เอาขนาดเลยครับကျွန်တော်နည်းနည်းလေးတုံးလို့ပဲဒါလေးကတော့လောလောပြန်ပါလို့ပါအဲ့ဒါကြီးကြလားဟုတ်ပါဘူးဘယ်လိုလဲဘောထုတ်ဟုတ်ပါလေပါဘူးကိုရဘလူချီကိုရဘလူကလားဘာရပါပြီတော့ပဲဒါပဲရာဟေးယောဟိုက်ဟေးယောကောင်းပြီဗျာဒါမှကောင်းပါဗျာရပြီဗျာရပြီဗျာရပြီဗျာကဘလူးထိုးမယ်ဗျာကောင်းနေဗျာဘုံကိုပါခြင်းကိုဟုတ်ကဲ့ကိုစော်ဖြိုးရေပုချင်းလေးလုံးဇက်တိုက်ထိုးရင်နိုင်ပြီဟုတ်တယ်ဗျာအဲ့ဒါဆိုရင်တော့သူတို့ပုချင်းကိုအောင်ရောက်လာပြီးဖြစ်နိုင်ပါလေဗျာကောင်းပါလေဗျာထိုးတာတွေကတော့ပိုက်ကောင်းပါလေစာပင်ကောင်းလာပြီသွင်းပူတာမဟုတ်ဘူးလောက်ဘူးဗျာကျွန်တော်အိုင်းကုန်ခန်းတာပဲဖြစ်နေအဲ့တော့ဝတ်အားပြီးတော့လုပ်နေတာဒီလိုပါပဲ
高米呀！你说米了，怎么样？这一段一段的米了，开开的，哎呀！哎，我你吃过没高米？高米那边，你说。高米呀，出现了高那边。高那边，都在在钱嘞。最近龙王没记得在钱没有吧？别。哪一块吧？我们俺们吧边。好这边，跟雷队没好互关。好这边，在金门来对吧这边。今天晚上三星的叫来都得面嘛吧。高人，我老奶奶的没高没。高人呀！你说要没花路，对不？靠边来吧了。为什么不走路边呢？好给呀，白天的你说啥呗？这是高嘛的，那还能拍照呀？好嘞，咱们抓着了。来来，回来摆出来，回来摆出来。来吧。来吧。来。下不去，下不去。哎哎哎哎！哎，你别慌嘛。来，光了光了，慢点。陈老师，咱们说的。我们要把我们某某爷。好个班子呢，谁嘛班子都会。你了你了，我来过我来。你那都说小内，我来内，小都没阿公看呢。大卫你走路要一头一头几两？我累进来。你这不会的，不会弄出来，不然。多地方人说也是，咱们那边，咱们这边老百姓多，哪一年说？结婚来，兄弟们。哎，你到哪里去？你到哪里去？没啥用的。走。西瓜西。谁买俺们吧？该不留着，这里买谁多些？好给吧，呀，这路路嘞，哎，路牌标记嘛，该买了，你标到嘛，走路去。壮壮，快点！老公可以啊。
OK 呀，谁慢俺们吧别。哎，过了呢。八过了，全万六万包，全万六万包，八过了那张。မကတော့တက်လာခဲ့ပြီဗျာညီတော်စာပဲသုဒ္ဓစီကိုအရိုက်ထိုးခဲ့ပြီဗျာဟုတ်ကဲ့ဗျာဝဲဝဲပဲလာပြီညီတော်ထိုးနိုင်တယ်လုံးနိုင်တယ်ဗျာဟုတ်လားကွာလုံးလုံးပေါ်လေပြီးရောအားလည်းမနှဲလေးတန်ပြီကောင်းပြီဗျာဒီပေါ်ရတယ်အေးပါလေဒီတော့ပေါ်လေဒီရလေဘွားကြီးနဲ့နင်းတာဖမ်းနိုင်ပါဘူးဆိုတာလေးနဲ့ကျွန်တော်လည်းအဲ့ဒါကိုကြံပေးမလို့ကိုယ်တော်ဖြူကြီးဒါပေမဲ့သူ့ကျွန်တော်မပြောတော့တာဗျာ7မှာ6မှာပါဗျာဒီတော့ရောက်မေးခွင်းပေါ်ကလေးပြောင်းတို့ယူအပြောင်းလဲပေါ့သူတို့စိတ်ပြောင်းလဲကိုရဘုရားထိုးလိုက်ကိုချင်းတို့လည်းအဲ့လိုမျိုးပေါ့ပြောင်းတို့လာလို့ဆိုပြောင်းနေပြောင်းနေတိုင်းနေတို့တိုင်းနေတယ်ပဲရောက်ရောက်ကြားချင်းနေကဲကိုကြော်ရေးကဘလူးကပေါ့ပါမပေါ့တာချင်းမကြည့်ပဲမင်းဟုတ်တယ်သူတန်းနဲ့စင်ကြီးစီထိုးရမှာဗျသူအသံနဲ့နေရာမဟုတ်တော့じゃတော့မထိုးတော့တာပြောပြီးပြသူစီကိုကိုနေပရောင်နန်ထွက်လိုက်နေတော့နန်မထွက်ဘူးနေထွက်လို့မေးရကတော့ပုံနေတယ်ချိတ်တာပိုက်ကြော်ရင်ရပြီလေရေချင်းပိုက်ကြော်ရင်ရပြီဟုတ်တယ်သူဒ္ဓနဲ့စင်ကြီးစီလည်းမပေါ့ဘူးရဒါပေမဲ့သူဒ္ဓစီတော့ပေါ့တယ်ဒါပဲလူမလာတောင်းမလာဦးညီလေမကရေလိုလိုက်နေတာရေလိုမလို့ခွင်လေးနဲ့လိုင်းနေတဲ့ထိုးကြည့်ပါပတ်တန်လေးဟောပေးပါဟုတ်မင်းလဲသူတို့လက်တိုင်ပဲဖြတ်ပြီးသားဖြစ်ရဖြစ်တဲ့လေသူတို့ကစားလို့ရတယ်စားလို့လိုင်းလို့ပိုင်တဲ့ဟဲ့လို့ဒီမိုင်းကိုပြင်းလို့ရှင်းလေးများတော့နွားလေးများတော့ရှင်းပြီကြီးရဲ့
စာပင်တစ်လုံးပေါက်သွားပါပြီဗျစာပင်တစ်လုံးထပ်ပေါက်ခဲ့ပြီဗျဒီတော်တို့ခုနှစ်မက်ရပြီဒီတော်ရဲ့စာပင်တစ်လုံးညင်ထိုးနိုင်ခဲ့ပြီနောက်တစ်လုံးလည်းပေါက်အောင်ပိုက်ကောင်းလေးဗျာကောင်းလေးပဲပိုက်ချင်းဗျာโอเคပါဗျာရသလားမရသလားတော့မသိပါဘူးဗျာဟုတ်တယ်ခွင်ပဲလိုင်းထိုးလို့ရတယ်ဘယ်ပါတော့တဲ့မလူကြီးနာတော့ဘူးလူကြီးရတော့ထိုးတယ်ဟဲ့ဒီမလူကြီးနာဟုတ်ဆဲမဲမှာ14မှ9မှပါဗျာရဆုံးတော့ဟဲ့ဒီမလူကြီးဟုတ်လားညိုးတော့快射吧！快射吧！马射来点点呀！点点呀！我们没有了。你说没捞来嘞？捞？捞了呀嘞？我有，我没接。高了呀！生意高了嘞呀！关三元嘛，是俺们困难嘛吧呀？
Yeah.
你说高中就咋办？别跟你玩这个，搂搂开了。搞了你嘞，老板，你这拉哪个嘛？我给你阿斌你玩的呗。